Morning ma, agora mana ya bibo no. Daro Mangrove View Resort ye part 2 ပဲဖြစ်ပါတယ်။ Mangrove View Resort vlog ye part 2ပဲဖြစ်ပါတယ်။ဒီနေ့ကဒီအခု vlog ရိုက်တဲ့နေ့ကဒီဗီဒီယိုမှတ်တမ်းတင်နေတဲ့နေ့ကကျွန်တော်ရဲ့မွေးနေ့ဖြစ်ပါတယ်။ကျွန်တော်ကိုယ်တိုင်ကမနေ့ကပတ်ဝန်းရိုက်တဲ့ vlog မှာကျွန်တော်လည်းမသိဘူးပေါ့နော်။အဲ့ရထားတော့မှမနက်ကရက်ကွေးလုံနေတဲ့အချိန်မှာ Fiber နဲ့ message ဝင်လာအောင်မှကျွန်တော်လည်းသိတာပေါ့နော်ကျွန်တော်တို့အကုန်လုံးမေ့နေအောင်အဲ့လိုမျိုးပေါ့နော်ဒါတော့မွေးနေ့မှာအလုပ်လုပ်တဲ့ vlog လေးဖြစ်ပါတယ်မွေးနေ့ဆိုတာတကယ်တော့ကျွန်တော်စိတ်ထဲမှာမွေးနေ့ဆိုတဲ့ဟာတကယ်တော့ကိုမွေးတဲ့နေ့ပဲပေါ့နော်တကယ်တော့ထွေထူးထူးတော့မရှိပါဘူးအဲ့ဒါပါပဲဆရာမလေးကတော့မက်စကတ်လေးလိမ့်နေပေါ့နော်မင်းကလေးဆိုတော့မနဲ့ဆိုတော့စကင်ကယ်လေးတွေဗာလေးမက်ကက်လေးတော့လိမ့်ရတာပေါ့နော်အယားမလုံးနဲ့နော်ဆိုလိမ့်နော် Happy birthday to your husband. Happy birthday to you. Okay နော် 이거 막 깨목 주면 어. 야နော်야ခဏနေ breakfast ဆိုင်နဲ့ပေါမုတ်တစ်လုံးစားလိုက်祝你生日快乐！ ဟိုငါမွေးနေ့မှတ်မိရ 毛毛人啊呢？ မင်းမင်းနဲ့နောက်နေ့ရလေ 里 right အဘီ ？Buddy bro bro happy buddy bro bro ဆိုတော့ကျွန်တော်ရှင်းမှာပြောတဲ့အတိုင်းပဲမွေးနေ့ဆိုတာတကယ်တော့အရေးတော့တိတ်မကြည့်ပါဘူး။ဘာလို့အရေးတိတ်မကြည့်လဲဆိုတော့မွေးနေ့ဆိုတာကတော့ကိုယ်အမေကမွေးလိုက်တဲ့နေ့ပဲပေါ့နော်။ဆိုတော့မွေးနေ့အမေကိုကျေးဇူးတင်ရပါပါ။နောက်တစ်ခုကမွေးနေ့ရောက်တာတကယ်တော့အသက်တစ်နှစ်ကြီးသွားတဲ့မှတ်တမ်းပဲပေါ့နော်။မွေးနေ့တော်တော်များများအလုပ်လုပ်နေရများရနော်။ နှစ်တိုင်းပဲ အဲ့လိုနှစ်တိုင်းဒီပါမွေးနေ့ဆိုရင်အလုပ်ရှိရဒါပေမဲ့အရှိနှစ်တွေကတော့အလုပ်မရှိဘူးပေါ့နော်ဒါပေမဲ့ဆိုတော့ဒါတော့ကျွန်တော်မွေးနေ့မှာကျွန်တော်ဒါတောင်းဆိုချင်တာလေးတစ်ခုတော့ဗာလဲဆိုတော့ People and Places ဆိုတဲ့ဒါ HakVlogs လုပ်တဲ့အစီအစဉ်လေးပေါ့နော်အဲ့အစီအစဉ်လေးကဗီဒီယိုလေးတွေရန်ဖိုင်ရန်ခါတက်လာတဲ့ခါကျရင်အားပေးပါလို့ပဲပြောချင်ပါတယ်ခင်ဗျာ Happy birthday To you bro bro ရောက်တဲ့နေရာလေ to you bro bro happy birthday to you ကိုတော့我那么搞了搞了笑着了笑呢ဖြစ်ပါတယ်ငါမသိခါနာနေဟိုတယ် overshoot ရိုက်တော့တလောက်ကြီးတဲ့ပေးရစေကြီးငါကြိုက်တာအနောက်မှာနီရဲနေပဲငါတော်နာတာချက်ချင်းကောက်တော့ပြီးအိမ်ချွတ်ကြည့်လိုက်အနောက်မှာတလောက်အကွက်ကြီးပေးရစေကြိုင်မကြိုင်မေးစီအောက်မှာကျွတ်တယ်ပတ်ဝန်းဗီဒီယိုလေးလည်းကြားကြမယ်လို့ထင်ပါတယ်ဒါတော့ပတ်2ဆိုတော့ဒါဒီဗီဒီယိုလေးနည်းနည်းလေးတော့ရှည်မယ်ပေါ့နော်အလုပ်လုပ်တဲ့ activity လေးတွေရယ်ဘာတွေလုပ်လို့ရတယ်ဆိုတဲ့ဟာလေးတွေရယ်အဲ့ဒါကိုအဓိကထပ်ပြီးတော့ပြပေးမှဖြစ်ပါတယ်ခင်ဗျာ birthday to you bug 6 bug 的班键超酷6 bucks 会不会超高呀？6 buck 我的 buck 超高 percent ကလိုပဲဖြစ်နေ Oh 6 pack 6 pack အမေကတော့လိုက်စားရပါတော့ဝါရီတော့ဆွဲတော့မှာဖြစ်ပါတယ်ဒီ Mangrove View Resort က breakfast ကဘာတွေအဲ့လိုဘာတွေရတယ်ပေါ့နော်တော့ကြည့်မှာဖြစ်ပါတယ်လေခေါနာမဂရကလို့ပြောလာ Okay Happy birthday to you happy birthday bro Okay ဝင်းနေမှာ ချင်ပါစေ ရှေ့ကတော့ဒါ Jurassic Park ဖြစ်ပါတယ်ဆီယာမရဲ့ fashion တွေကတစ်ခါ Jurassic Park နဲ့တူတယ်တစ်ခါကျရင်ဟိုဟာ Steve Irwin ရဲ့သမီး Moni Irwin အဲ့လိုမျိုးပေါ့နော်ဆို fashion တွေကအဲ့လိုမျိုး safari fashion နဲ့ဖြုတ်တာပေါ့ဆီယာမဒါတော့ lobby area ပေါ့နော် lobby area မှာဘားလည်းရှိတယ် coffee လည်းရတယ် cocktail လည်းရတယ်ပေါ့နော်ပြီးတော့ဟိုမှာတော့ breakfast area dining area ပေါ့အဲ့လိုပြောအောင်ပါဆက်မပြေရပါဘူးဟုတ်ကဲ့ဟုတ်
မနက်ကတော့မနက်စာကိုစားကြတယ်နော်ဘာလို့ဆိုတော့မနက်စာမစားဘဲနဲ့မနက်ကြီးကိုနေလေသာစားလို့မရဘူးနော်ဒီရီတော့ရအရင်လာတယ်ဘာတော့ဘိုးဘကတော့ဒီရီတော့ဖြစ်ပါတယ်တော့ဒီ breakfast area နေပြီးတော့အဲ့လိုဒီရီတော့ရှုခင်းကြည့်ပြီးတော့ breakfast စားလို့ရတယ်ပေါ့နော်တော့ရှုခင်းလေးလည်းကျွန်တော်ပြပေးလိုက်ပါမယ်ကျွန်တော်တို့ကြောက်စားပြီပေါ့နော်စားပြီဆိုတော့ဒါလေးတွေတော့ရိုက်မှာဖြစ်ပါတယ်ဒါကတော့ဒီ Mangrove View Resort ရဲ့မြေပုံလေးပေါ့နော်ဆိုတော့မြေပုံလေးဆိုတော့ဒီမှာအော်စီကနေကြည့်မယ်ဆိုရင်ဒီလိုလေးရှိရပါတော့ drone shot ထည့်မယ်အဲ့မှာကျွန်တော်တို့တပ်ပုံပိုက်ရမှာဖြစ်ပါတယ်ဆိုတော့ဘဂီလေးနဲ့တောင်းဆိုတော့ကျွန်တော်မေးလိုက်တယ်ပေါ့နော်ဘဂီဘယ်နှစီးရှိလဲ9စီးလောက်ရှိရတယ်အဲ့တော့ဘယ်လောက်ဆရာအကြောင်းမရှိဘူး electric car ပေါ့ဘဂီဆိုတာတကယ်တော့ electric car လက်စစ်ကားအဲ့လိုရေကူးကန်ဒီဘက်မှာတော့ရေကူးကန်ပေါ့နော်ဒီဘက်ယူရေကူးကန်ရှိရပေါ့နော်ဟိုတယ်တစ်ခုမှာ resort တစ်ခုမှာရေကူးကန်ရှိမှပြည့်စုံနော်ဒီမှာပူးတေပဲလည်းရှိရပါတော့လို့ပူးတော့ပဲကြွေတာလားကြွေထိုးတာကျူဘာပဲဖြစ်ဖြစ်ကွာဘီလီရဲ့ထိုးတာကြိုက်တဲ့သူတွေအတွက်အဆင်ပြေတယ်ပေါ့နော်မဒါကတော့ဂျင်ပေါ့နော်ဂျင်ကအဲ့လိုထားကြတယ်ပေါ့နော်မတူဘူးဘာလို့လဲဆိုတော့တစ်သားတုံးအနေနဲ့လောက်ထားတဲ့တစ်သားဘာတစ်သားလားကျွန်းနေလားဩကျွန်းဂျင်တစ်သားအစုံနဲ့လောက်ထားတဲ့ဂျင်ကျွန်တော်နိုင်လာလေးကျွန်တော်မချင်းသူကဒါတကယ် handmade equipment တွေပေါ့နော် damn bro မနဲ့ရပါကြောင်းရှိဘူးကျွန်တော်ကြည့်တဲ့တဲမှာကျွန်တော်နိုင်တာတခုမှမရှိဘူးဒါโอเคမှာပါနော်တစ်ချက်ကြည့်လိုက်တစ်သားကြီးအရင်မိုက်တယ်နင်နာတော့မလေးဘူးနော်နားတော့မကြည့်အရင်လေးမယ်ဟုတ်တော့အကြီးလိုပဲဒါမဲ့အဲ့လိုအလေးလို့ထင်ရတယ်ဆိုပေမဲ့ तू က weight ကိုဘယ်လိုပြောမလဲပြန်ချိန်ပြီးတော့တွက်ပြီးလောက်ထားဖြစ်တဲ့အတွက်တစ်သားတုံးကနည်းနည်းတော့ကြီးနေပါတော့မောင်မောကနဲတဲ့ဗလာကြီးပါပေါ့ပေါ့လေလုံးဝပေါ့လေပါရိုက်နေတဲ့ကင်မရာက 4G တမုံစမ်းနေရပါတော့ portrait လည်းရိုက်တယ် interior လည်းရိုက်တယ် exterior လည်းရိုက်တယ်ပေါ့နော်ပြီးတော့မှပဲကျွန်တော်တစုတစည်းတဲ့ဒီကင်မရာရဲ့ performance ကိုကျွန်တော်သိရှိရတဲ့လောက်ကျွန်တော်ပြန်ပြီးတော့ video လေးလုပ်မယ်ပေါ့နော်တန်နှစ်ပေါင်း200ကျော်လောက်ရှိတဲ့ကျွန်းတစ်တုံးဒီဟိုတယ်ထဲမှာကျွန်တော်အခုဓာတ်ပုံတွေရတော့ကျွန်တော်တွေ့တာပေါ့နော်ဟိုတယ်ခန်းနေရလဲအဲ့လိုကျွန်းတစ်အပါဝင်တခြားတစ်မျိုးစုံနဲ့လောက်ထားတယ်ပေါ့နော်ပြီးတော့ကြောက်စိမ်းနေလဲကျွန်တော်တွေ့ရပါတော့ကြောက်စိမ်းပြားလေးရင်လည်း decoration လေးဆင်ထားတဲ့ဟာလေးကိုကျွန်တော်တွေ့ရတယ်ပေါ့နော်တော့မတူဘူးဗျာအဲ့လိုဘယ်လိုပြောမလဲမတူ
လာဘယ်လိုပြောမလဲတေချာအပြင်မှာမြင်ကျင်တော့ဒီဒါကြောညာဝင်တာတော့မဟုတ်ဘူးเนาะကျွန်တော်တော့ဓာတ်ပုံပဲလိုက်တာဒါပေမဲ့ကျွန်တော်ကြိုက်လို့ကျွန်တော် recommend ပေးမယ်ပေါ့နော် relax ဖြစ်တယ်နေရာကြီးတွေကမိုက်တယ်အဲ့လိုနာနာနေလေးနေကျင်နေဆိုရင်ဒါလူကြီးမိသားစုအဲ့လိုမျိုးဒီအစုံပေါ့နော်ကြိုက်တဲ့လူကြိုက်တဲ့အချိန်လာလို့ရတယ်မိုက် recommend ပေးပြီးတော့ဟိုမှာ museum လည်းရှိတယ် museum တစ်ချက်သွားကြည့်ပေါ့နော် museum ဓာတ်ပုံရိုက်နေတခါလည်းပြတယ်သွားကောင်းလားမကောင်းဘူးကောင်းလေတော့မဟုတ်ပြောင်းမလို့ဟိုဘက်မှာရေဂျိုကန်ကြီးရှိရပါတော့အဲ့ဒီကန်ကြီးကိုလည်းကျွန်တော်ပြပေးပါဒါတော့ဒီ resort မှာရှိတဲ့ Jade Museum ပေါ့နော်ကြောက်စိမ်းပြတိုက်ပေါ့နော်ဒီမှာတော့ကြောက်စိမ်းတုံးနေပေါ့ဖြတ်ထားတဲ့အတုံးတွေအများကြီးပဲဒါပေမဲ့တကယ်အရေးရန်ကောင်းရင်တော့ဒီမှာဘဲထားတယ်ဟုတ်လားအထဲမှာဘာရှိလဲဘယ်လိုသိမလဲနော်စားလို့ရတယ်နော် complain လည်းတော့ဒီကောင်းလေးဆိုရင် complain ရေးပြီးနိုင်ပြောဘွားမှာလေဒါလောက်များတဲ့ကြောက်စိမ်းမမြင်ဘူးဟွာပေါ့နော် TV ထဲမှာပဲတွေ့ဘူးတာအစိမ်းကြောလေးကနေပြီးတော့ခရမ်းလေးဖြစ်တယ်ဆိုတော့ဒါတော့ကြောက်စိမ်းပြတယ်ပေါ့နော်တခြားဘာရှိလဲစက်ကြည့်ပါမှာဖြစ်ပါတယ်ဒီ Wood Museum မှာပေါ့နော်ဟုတ်ပါဒါကြာလာချင်းတယ် Lioness ဒါကြာကြက်တဲ့အဲ့ဆိုကြောက်တင်သားနဲ့လောက်တာလို့ကြက်တဲ့စီးကျင်လည်းစီးလို့ရတယ်နော်ဖွာလို့ရတယ်နော်ဘယ်မှတော့မရောက်ဘူးဒါပေမဲ့ဖွာလို့ရတယ်ဘာကြီးရဲဝိုင်းဒါထဲမှာဘာကြီးပါဘာဖြစ်ဟောပါနော်ဟိုတခုကြံပေးခြင်းတယ်ပေါ့နော်ရပါဖြစ်အထဲမှာဘောင်းမီပါပါတော့ဒါပေမဲ့စီးကျင်တော့စီးလို့ရတယ်ဆိုပေမဲ့ဘောင်းမီမပြဲတဲ့ဘောင်းမီနဲ့တက်ခွာပါတော့အခုတော့ဘောင်းမီပြဲပါငါဒီဘောင်းမီပြဲတာနှစ်ထည်ရှိဒီမှာကြည့်အထဲမှာဘောင်းမီပါရရဟိုကျွန်တော်တို့ခဏ break ပါမယ်ကျွန်တော်ဘောင်းမီပြဲပါတယ်တခါမှ vlog ထဲမှာဘောင်းမီပြဲဘူးဟွာနောက်တစ်ခုကြည့်ကြတာပေါ့နော်အဲ့လိုမွေးနေမှာဘောင်းမီကိုစုပ်ပြတ်တဲ့နေအောင်ပြေသွားတာဗျမ်းဆိုပြီးတော့ပြီးတာမဟုတ်ဗျမ်းဆိုပြီးပြေသွားဟေးရမ်းရမရှိအောင်ပြေသွားဘောင်းမီလဲပါအောင်မယ်โอเคဝမ်ဒီဘောင်းမီကပြဲစရာဘာအကြောင်းမှမရှိတော့ဘူးပြဲတော့ဒီမှာကစပါရှိဟိုဘက်မှာကကာရာโอเกရှိကြက်တဲ့ကိုသွားနှောက်လိုက်လို့ကြက်တဲ့ကကျွန်တော်ပြန်ပြီးတော့ဘောင်းမီဖြဲပလိုက်အဲ့လိုပြဲတဲ့အရာလည်းလုံးဝကြက်တဲ့အဲ့လိုမျိုးကုတ်ဖြဲပလိုက်တဲ့အရာပေါ့အခုတော့ဘဂီတွေတက်ပုံရိုက်မှာပေါ့နော်ဘာလို့ဆိုဒီမှာဘဂီတွေအများကြီးပဲဒီမှာစိုက်ဆောင်ရှိရပေါ့နော်ဘဂီအဲ့လိုမိသားစုအများကြီးလဲရတယ်တငယ်ချင်းတွေအများကြီးလဲရတယ်ပြီးရင်နှစ်ယောက်တည်းလဲရတယ်ဒါပေမဲ့ကိုယ့်ကူမောင်းလို့တော့မရအောင်ဒီ resort ကမီးရ24 hour လာတယ်ပေါ့နော်လာတယ်ဆိုပေမဲ့ဟိုဟာ
မီးပြတ်သွားရင်တော့မီးစက်ချက်ချင်းပြန်မောင်းတယ်အဲ့လိုမျိုးဟိုညနေအချိန်အကန့်အသတ်နဲ့မီးပေးတဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်24နာရီမီးရတယ်ပေါ့မီးပြတ်တာနဲ့မီးစက်နဲ့စေဒါတော့ restaurant ပေါ့နော်ဆိုတော့အဲ့ဒါကိုတပ်ပုံလိုက်ရတာဖြစ်ပါတယ် restaurant 2လို့ခေါ်ပါတယ်ဆိုတော့ဒီ restaurant မှာရှိတဲ့ထိုင်ကုန်တွေစပွဲတွေကအစအဲ့လိုထူးကြရပါတော့ဒီမှာထိုင်ကုန်ဆိုလဲအဲ့လိုလုံးဝပပုလက်ရိုင်းနဲ့လောက်ထားတဲ့ထိုင်ကုန်ကြီးတွေပေါ့နော်အလေးတွေပေါ့ဘာမှမကြည့်ပါဘူးဟုတ်မကြည့်ဟမ်ဒါတစ်ချက်လောက်မကြည့်လားဤထွက်သွားလားမမခင်ဒိုင်ပါလေးတော့ဝတ်ထားမယ်โอเคပါအခုကတော့ KTV ပါ KTV ကိုတောင်းဝင်ရမှာဖြစ်ပါတယ်အဲ့လိုပါ disco လဲရတယ်ကျွန်တော်တို့ဓာတ်ပုံရိုက်တဲ့အပိုင်းတော့ပြီးသွားပြီပေါ့နော်ဆိုတော့ activity လေးတွေဘာတွေရှိလဲဆိုတာကိုပြပေးတော့မှာဖြစ်ပါတယ်အကယ်လို့ဗီဒီယိုကအရင်ရှိနေ activity လေးတွေကိုကျွန်တော်တို့နောက်တစ်ပိုင်းမှာ part 3မှာပြပေးမှာဖြစ်ပါတယ်ခင်ဗျာ။ညာကြည့်မယ်။ဆိုတော့ဒါတော့ကျွန်တော်တို့အခန်းတော့လေးဖြစ်ပါတယ်အခန်းတော့က128ဖြစ်ပါတယ်128 GB SSD မဟုတ်ပါဘူးဒါအခန်းတော့လေးပါ။ Okay တော့အခန်းဝင်မယ်ဆိုတော့ကျွန်တော်အများဆုံးမြန်ပြောပြီးတော့ review လုပ်ပြဖြစ်ပါတယ်အခန်းဝင်မယ်ဆိုရင်တော့အခန်းကိုတော့လှည့်ပြီးတော့ဒီလိုဖွင့်ပြီးဝင်ရတာဖြစ်ပါတယ်အခန်းထဲဝင်သွားပြီဆိုရင်တော့အခန်းကြီးမြင်ရမှာဖြစ်ပါတယ်ဒါကတော့ neighbor view ပါ neighbor view ကိုneighbor view ကိုဒီတက်မိုင်းချင်ရင်ဒီလိုမျိုးပရိမောက်တွေဖွင့်လိုက်လို့ရပါတယ်ပရိမောက်တွေဖွင့်ပြီးသွားတဲ့အခါကျရင်ဒီမှာနောက်တစ်ပေါက်ရှိပါသေးတယ်ဒီပရိမောက်ကပရိမောက်နဲ့မတူတဲ့ပရိမောက်ဘာလို့ဆိုတော့ဒီတိုင်းဆိုဘယ်သူမှမသိအဲ့တော့โอเคကျွန်တော်တို့ဒါရင်ကုန်တင်မော်တွေကနေမြင်ရတဲ့ view တော့မဟုတ်ပါဘူးဒါတော့ star dome ရဲ့ view ဖြစ်ပါတယ် brain box ကငါကြည့်โอเคအဲ့တော့ဒါတွေကတော့ကျွန်တော်ပစ္စည်းလေးတွေတော့ရှုပ်ပွားနေတယ်ပေါ့နော်မနေ့ကတော့ပြတာတော့ဒါမရှုပ်ပွားခင်ပေါ့နော်ဆိုတော့ neighbor ဆိုရင်တော့ဒီလိုမျိုးအလင်းကျတဲ့နေရာလေးတွေတော့ရှိတယ်ပေါ့နော်ဆိုတော့ဟိုမိုက်လေဗျာနေလဲမပူဘူးတော့တကယ်တမ်းတော့အခုချိန်ဆိုရင်12နာရီထိုးကန်နေကိုမှဒီအခန်းကမပူနေဘူးပေါ့နော်ဘာလို့လဲဆိုတော့အဲကွန်ဖွင့်တာလို့ပေါ့နော်အဲကွန်မဖွင့်နိုင်ရင်လည်းပူမယ်မထင်ဘူးဘာလို့ဆိုတော့နေရအသားတွေကမပူနေဘူးမှန်ပါတော့မပူလုံးမပူဘာဖြစ်လို့မပူလဲဆိုတော့ဒီတစ်ခန်းလုံးရတာစီလင်းရတယ် high ceiling ပေါ့နော် high ceiling ဆိုတော့အပူကပူရင်တော့မှအောက်ထိရောက်တော့ပေါ့နော်ဒါကျွန်တော်ထင်တာပြောတာပေါ့နော်ဒါပေမဲ့မပူဘူးပေါ့အဲ့ဒါပါပဲအဲ့တော့ကျွန်တော်တို့နောက်ထပ်part 3မှာပြန်တွေ့မယ်ပေါ့နော်ဆိုတော့ထမင်းလေးစားလိုက်ပါဦးမယ်ခင်ဗျာ bye bye